ကျွန်တော်အခုဒီဗီဒီယိုမှာဓာတ်ပုံအချိုးအစားအတွက်တဲ့နည်းလေးကိုပြောပေးမယ်ပေါ့နော်အဓိကတော့စိုင်းသမားတွေကတော့ပို့ပြီးတော့အသုံးထည့်ပါလိမ့်မယ်တခြားသူတွေလည်းဒါကြည့်ထားသင့်ပါတယ်အဲ့ဒါဘာလဲဆိုတော့ကိုယ့်ရဲ့စိုင်းမှာပဲဖြစ်ဖြစ်ပေါ့ဓာတ်ပုံတစ်ပုံကိုဖုန်းထဲကနေပဲဖြစ်ဖြစ်ပေါ့ဒီလာအပ်တဲ့သူကတခြားတယောက်စီကသူကူးလာတာလည်းဖြစ်ချင်းဖြစ်မယ်နောက်ပြီးတော့သူဖုန်းကင်မရာနဲ့ရိုက်ထားတဲ့ဓာတ်ပုံလည်းဖြစ်ချင်းဖြစ်မယ်နောက်ပြီးတော့ Facebook တွေ Messenger တွေViber တွေကနေစိတ်ထားတဲ့ဓာတ်ပုံလည်းဖြစ်ချင်းဖြစ်မယ်ပေါ့နော်အဲ့တော့သူပေးတဲ့ဓာတ်ပုံကိုထားပါတော့ V9 ချဲ့မယ်ဆိုရင်ဘယ်နှပေတိချဲ့လို့ရမလဲဒါမှမဟုတ်ရိုးရိုးတန်းတန်း 4 သို့မဟုတ်ပုံသေးလေးထုတ်မယ်ပေါ့နော်ရိုးဓာတ်ပုံ size ထုတ်မယ်ဆိုရင်ဘယ်လောက် size တိထုတ်လို့ရလဲဆိုတဲ့ဟာကိုတွက်တဲ့နည်းပေါ့နော်အဲ့တော့အဲ့လိုတွက်ပေးမယ်ဆိုလို့ရှိရင်သူပေးထားတဲ့ပုံကိုပဲကျွန်တော်တို့ကထားပါတော့2ပေကိုတွက်လိုက်တယ်တန်မိုးတစ်ခုထွက်လာတယ်ဆိုပါစို့ V9 ချဲ့မယ်ဆိုလို့ရှိရင်2ပေ3ပေထိချဲ့မယ်ဆိုရင်ဒီပုံရဲ့ quality ကဒီတိုင်းပဲထွက်မယ် quality ကျမသွားဘူးဒီ2ပေ3ပေထက်ကျော်သွားမယ်ဆိုလို့ရှိရင် quality ကျသွားနိုင်တယ်ဒါကိုကျွန်တော်တို့ကျင်းတီပြောလို့ရတယ်ပေါ့နော်ဒီ20လေးကိုသိလို့ရှိရင်အဲ့တော့ဓာတ်ပုံ size ကိုသူပေးထားတဲ့ဓာတ်ပုံ size ထုတ်မယ်ဆိုလို့ရှိရင်လည်းဘယ် size တိထုတ်မယ်ဆိုလို့ရှိရင်ဒီပုံရဲ့ quality ကျမသွားဘူးဒါပေမဲ့ဒီ size ထပ်ပြီးချုံလိုက်မယ်ဒါမှမဟုတ်ထပ်ချဲ့လိုက်မယ်ဆိုလို့ရှိရင်ပုံရဲ့ quality ကျသွားနိုင်တယ်ပေါ့ဒီလိုမျိုးကျွန်တော်တွက်ပြီးတော့ပြောလို့ရပါတယ်ဆိုတော့အဲ့ဒါဘယ်ကသွားလဲဆိုတော့ဒီပုံတစ်ပုံပေါ့နော်ပုံတစ်ပုံဖွင့်ချပြီးတော့ image တွေက image size တွေကိုကျွန်တော်တို့သွားတယ်သွားပြီးတဲ့အခါမှာကျွန်တော်တို့ရှေ့မှာလည်းပြောခဲ့ပါတယ် V9 ထုတ်မယ်ဆိုလို့ရှိရင် resolution 100ထားလို့ပြောခဲ့တယ်ပေါ့နော်ဓာတ်ပုံထုတ်မယ်ဆိုလို့ရှိရင်ရိုးဓာတ်ပုံ size အသေးလေးတွေပါညာကိုယ့်ရဲ့ printer နဲ့ထုတ်မယ်ဆိုရင် resolution 300ထားလို့ပြောခဲ့တယ်နော်အဲ့တော့ဟုတ်ပြီဒီပုံကိုကျွန်တော်တို့ထားပါတော့V9 ထုတ်မယ် V9 ထုတ်မယ်ဆိုရင်ဘယ်နှပေထိကျွန်တော်တို့ထုတ်လို့ရမလဲအဲ့ထွက်လာတဲ့ဒီတန်ဖိုးတိုင်းကျွန်တော်ထုတ်မယ်ဆိုရင်ဒီပုံရဲ့ quality ကျမတော့ဒီပုံရဲ့ quality တိုင်းပဲထွက်မယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွက်ကြည့်အောင် okay ဒါဆိုကျွန်တော် V9 ထုတ်မယ်ဆိုလို့ရှိရင် resolution 100ထားပေးရမယ်နော်အဲ့တော့ဘာလုပ်မလဲဆိုရင် image size ကိုဖွင့်ပြီးသွားနေမှာ resume အမှန်ချစ်တက်ထားတယ်ဆိုရင်သူအမှန်ချစ်လေးဖြုတ်ပေးပြီးရင် resolution မှာကျွန်တော်100ထားကြည့်မယ်100ထားကြည့်မယ်ဆိုဒီမှာတန်ဖိုးလေးပြောင်းသွားတယ်နော်တန်ဖိုးပြောင်းသွားတယ်ဒီမှာ width အကျယ်က35ဒီမှာ23ဆိုတော့35ဆိုတော့ကျွန်တော်တို့12လက်မတပေနဲ့တွက်မယ်ဆိုရင်73လီ36နော်73 3ပေတော့မရအောင်2ပေခွဲလောက်ထိတော့ရမယ်အဲ့တော့အကျယ်ကကျွန်တော်တို့2ပေခွဲလောက်ထိရမယ်ပြီးတော့ရင်သူ့ရဲ့အမြင့်ပေါ့နော်အမြင့်ကတော့ကျွန်တော်တို့12နက်လီ24ဆိုတော့2ပေပေါ့နော်အဲ့တော့2ပေခွဲ2ပေဒါမှမဟုတ်2ပေခွဲ1ပေခွဲအဲ့လောက် size တိကျွန်တော်တို့သွားလို့ရတယ်ပေါ့နော်အဲ့တော့အဲ့ size string ထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ quality ကျမသွားဘူးပေါ့နော်တကယ်လို့ resolution 100ထားတာများတယ်ထင်82ထားပေးလဲရတယ်80နဲ့ဒါဆိုလို့ရှိရင် size ကပို့ပြီးတော့ကြီးသွားတယ်ပေါ့နော် V9 ထုတ်မယ်ဆို12လေးလီ48 4ပေရမယ်ပြီးတော့ရင်12နက်လီ24ကိုကျွန်တော်တို့6ပေါင်းမယ်ဆိုရင်30အဲ့တော့2ပေခွဲပေါ့နော်ဒီကောင်ကိုကျွန်တော်တို့12လက်မတပေနဲ့တွက်ကြည့်2ပေခွဲ4ပေရမယ်နော်2ပေခွဲ4ပေရမယ်12လေး48သူ့ရဲ့အကျယ်က48လက်မ4ပေရမယ်သူ့ရဲ့အမြင့်ကကြတော့12နက်လီ24ကိုမှကျွန်တော်တို့လက်မ sorry တပေဝက်ပေါင်းမယ်ဆိုရင်6လေ6ကို24နဲ့ပေါင်းတော့ပေ30 sorry လက်မ30ရတယ်ဆိုတော့အဲ့လိုမျိုးတွက်ပေးလို့ရတယ်ပေါ့နော်တကယ်လို့ကိုကဓာတ်ပုံပဲထုတ်မယ်ဆိုရင်ကျွန်တော် resolution ကိုဒီမှာ300ထားပေးရမယ်300ထားမယ်ဆိုလို့ရှိရင်တော့ဒီမှာ17လက်မပြီးတော့လို့ရှိရင်ဒီမှာ9ဆို8ပဲထားတော့နော်17 8ပေါ့17 size ထုတ်လို့ရတယ်ပေါ့အဲ့တော့ size ကိုထုတ်မယ်ဆိုလို့ရှိရင်ဒီပုံရဲ့ quality ကျမတော့ size တဲ့ချုံတာမျိုးပဲဖြစ်ဖြစ်ထပ်ချဲတာမျိုးပဲဖြစ်ဖြစ်ပေါ့နော်ထုတ်မယ်ဆိုလို့ရှိရင်ကျွန်တော် resolution ကျသွားမှာဖြစ်ပါတယ်ပုံလဲနဲ့ quality ကျသွားမယ်ပေါ့နော်ဒီလိုမျိုးတွက်ပေးလို့ရပါတယ်သူကရတဲ့ quality ကျလဲကိစ္စမရှိဘူးဆိုတော့ဒါတွေတွက်စရာတော့မလိုပါဘူးကျွန်တော်တို့တခါတည်း cropping ဖြတ်ပြီးတော့ V9 တွေပါတယ်ထုတ်ပေးလိုက်လို့ရတယ်ဓာတ်ပုံတွေပါတယ်ထုတ်ပေးလိုက်လို့ရပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံကိုဒါ V9 ထုတ်ဖို့အတွက်ကျွန်တော်တို့ site ဖြတ်ကြည့်အောင်ပေါ့နော်အဲ့တော့ဒီမှာ resample အမှန်ကြီးဖြုတ်ထားပြီးတော့ဆောနာ resolution 80နဲ့ထားတယ်ပေါ့နော်80နဲ့ထားပြီးတော့ရင်ကျွန်တော်တို့ဒီမှာတန်ဖိုးပြောင်းသွားလိမ့်မယ်ပြီးတော့ရင်ဘာလုပ်မလဲဆိုတော့ resample အမှန်ကြီးပြန်တက်ပြီးတော့ okay လေးနှိပ်ပေးပါပြီးရင်ကျွန်တော်တို့ဖြတ်မယ်ဆောနာတွက်ထားခဲ့ရနော်4ပေ2ပေခွဲအဲ့တော့ကျွန်တော်တို့ keyboard ကနေပြီးတော့ crop to ယူပါ C ကိုနှိပ်နော် C ကိုနှိပ်ပြီးတော့ရင်ကျွန်တော်ဒီမှာတန်ဖိုးထည့်မယ်အကျယ်ရဘယ်လောက်လဲဆောနာက4ပေနော်4ပေဆို12နဲ့တွက်မယ်12လေး48 inch ပြီးတော့ရင်သူ့ရဲ့အမြင့်ကကျတော့2ပေခွဲဆို12နဲ့24သူ့ကို6ပေါင်းတော့30လက်မ resolution ကဆောနာဘယ်လောက်ထားခဲ့လဲကျွန်တော်80နဲ့ထားခဲ့တာဖြစ်တဲ့အတွက်80နဲ့ပြန်ထည့်ပေးရမယ်ပြီးတော့ရင်ဘာလို့ enter ခောက်မယ်ကိုလိုရတဲ့အချိုးလေးရအောင်ထည့်ပါနော်ပြီးတော့ရင်ဘာလုပ်မလဲဆိုတော့ကျွန်တော် enter လေးခောက်ပေးပါဒါဆိုဒါ V9 တန်းထုတ်လို့ရပါပြီအဲ့တော့ပြီးတော့လို့ရှိရင်ဒါကိုဓာတ်ပုံထုတ်မယ်ဆိုပါစို့နော်ဓာတ်ပုံထုတ်မယ်ဆိုလို့ရှိရင်ဆိုတာ image size တွေကိုပြန်သွားတယ် resample အမှန်ကြီးပြန်ဖြုတ်ပြီးတော့ဒီမှာ resolution ကို300ထားတယ်ဒါဆိုဘယ်လောက်လဲဆို17:8ပေါ့နော်17:8သွားလို့ရတယ်ဒါမှမဟုတ်12:8ပေါ့12:8 size ကိုကျွန်တော်ထုတ်မယ်ဆိုလည်းရတယ်ဒီမှာတော့တန်ဖိုးတိကျတိုင်းသွားမယ်ဆိုတော့17ခွန်ပေါ့နော်17ခွန်ဒါပေမဲ့ကျွန်တော်တို့က12 share လောက်ထိထုတ်ရင်တော့ပို့ပြီးတော့အဆင်ပြေလိမ့်မယ်
resolution နဲ့လေးတော့ကြာသွားလိမ့်မယ်ဟုတ်ပြီနော်ပြီးတော့ reason ပဲပြန်ပြီးတော့အမှန်ကြီးတက်မယ် okay နေပြီးရင်ကျွန်တော်တို့ crop 2ပြန်ယူထားပြီးတော့ဒီမှာ12 resolution ကဘယ်လောက်လဲကျွန်တော်300 enter ခောက်ကိုလိုရတဲ့အချိုးစားရအောင်ဝင်အောင်ထည့်ပြီးသွားရင်ဘာလို့မလဲ enter ခောက်ပေးပါ resolution ဒါကို82ပေါ့နော်အဲ့ဆက်လေးထုတ်လို့ရပါပြီအဲ့တော့ကျွန်တော်တို့အဆင်ပြေလောက်မယ်လို့ထင်ပါတယ်ဒီနည်းလမ်းကိုသုံးပြီးတော့ကျွန်တော်တို့ကကိုလာတဲ့ဓာတ်ပုံကို V9 ချဲ့မလားဓာတ်ပုံထုတ်မလားဘယ်လောက် size ထုတ်မလဲဘယ်လောက် size ချဲ့မလဲဘယ်လောက် size တိရလဲပေါ့နော်ဒါကျွန်တော်တို့အကြမ်းမြင်တွက်လို့ရတာပြီဖြစ်ပါတယ်အကြမ်းမြင်ဆိုတာတက်သုံးလို့လည်းရပါတယ်နော်ဒီနည်းလမ်းကိုကျွန်တော်သုံးလို့ရပါတယ်